ဖော်မချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါ။ဒီနေ့မှဆလို့ချင်းတော့ဒါပရီးမီးယားလိပွဲစဉ်16ရက် legend နောက်ဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့ဒါလီဗာပူးနဲ့ဘန်လီပရီးမီးယားလိပွဲစဉ်17ရက်ဒါ legend ပွဲတစ်ပွဲဖြစ်တဲ့ဒါအက်စတိုမီလာနဲ့ newcastle အပါအဝင်လက်ရှိမှာဆလို့ချင်းတော့မကြာခင်မှာရှင်ပိုင်ကစားတော့မဲ့ Italy Super Cup ဘိုလူပွဲပွဲစဉ်ဖြစ်တဲ့ Juventus နဲ့ Napoli ပွဲစဉ်၃ပွဲကိုတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်။အဲ့ဒီကမှပထမဆုံးပွဲစဉ်တပွဲကတော့လက်ရှိမှာပရီးမီးယားလိပွဲစဉ်16ရက် legend ပွဲတစ်ပွဲဖြစ်လီဗာပူးနဲ့ဘန်လီတို့ရှင်ပိုင်ကစားသွားမှာဖြစ်ပြီးကြာသာပရင်းညတောက်ကြနေမနဲ့2နာရီမိနစ်30မှာရှင်ပိုင်သွားမှာပါဒီနေ့ပွဲစဉ်ဟာဆိုလို့ရှိရင်တော့ဒါတော်တော်လေးကိုပြီးခဲ့တဲ့ရာသီကလည်းဘန်လီတင်းကလီဗာပူးတင်းကိုဒုက္ခပေးထားနိုင်ခဲ့တဲ့ကလပ်တင်းတစ်ခုဖြစ်လို့ဤပြပြသူယာကင်ကလော့တက်တာမနိုင်မဖြစ်နိုင်ရမယ့်ပွဲစဉ်လည်းဖြစ်ပါတယ်ပြီးခဲ့တဲ့တစ်ပတ်က၎င်းတို့ကအန်ဖီကွင်းမှာယူနိုက်တက်တင်းကိုရှင်ပိုင်လက်ခံကစားခဲ့ရတာဖြစ်ပြီးအဲ့ဒီပွဲစဉ်မှာဆိုလို့ရှိရင်တော့ဂိုးမရှိသေးတဲ့အကြောင်းဆွမ်းဆောင်ပေးနိုင်ခဲ့ပါတယ်ဒါပြင်လက်ရှိမှာဆိုလို့ရှင်လည်းပဲလီဗာပူးတင်ဟာသူတို့ရဲ့ပရီးမီးယားလိဂ်ချန်ပီယံစုပလာကိုပြန်လည်ကာကွယ်ဖို့ကြိုးပမ်းနေတဲ့ကလပ်အသင်းတစ်ခုဖြစ်တာကြောင့်ဇယားထိန်ဆုံကကလပ်အသင်းတွေနဲ့လည်းအမှတ်မကွာအောင်တော့ကြိုးပမ်းလာကြရမှာပါ။နီးပြပြီးသူရှောင်းနိုင်ရဲ့ဘန်လီတင်းကလည်းလက်ရှိမှာကလပ်အသင်းကြီးတွေကိုဆိုလို့ရှင်တော့နောက်တန်းကိုတည်တည်ချာချာပိတ်ပြီးတော့ကစားတတ်တာဖြစ်သလိုသူတို့ရဲ့တခုသေးသောအားသာချက်ဖြစ်တဲ့အမြင်ဘောတွေနဲ့သာအမြဲတမ်းဆိုသလိုတိုက်စစ်ဆင်လေးရှိတာကြောင့်ဒါလီဗာပူးတင်းတို့တော့ဒီနေ့ပွဲစဉ်မှာကောသူတို့ကအဓိကနောက်ကန်ဗဟိုခံစီမှုစစ်စစ်မပါဝင်နိုင်တဲ့ဒီနေ့ပွဲစဉ်မှာတော့အထူးသဖြင့်တည်ထားကစားသွားမှာလည်းဖြစ်ပါတယ်ကျွန်းနဲ့တင်းတဲ့ပွဲစဉ်မှာဆိုလို့ရှိရင်လည်းဒါလီဗာပူးတင်းကကစားပုံတွေအများကြီးကောင်းမွန်ခဲ့တာဖြစ်လို့အနိုင်ရရှိဖို့အတွက်တော့ဒါဆွမ်းဆောင်နိုင်ခဲ့ခြင်းမရှိခဲ့တာကြောင့်ဒီနေ့ပွဲစဉ်မှာတော့အဆင့်တင်းနေရာကိုပြန်လည်တက်လှမ်းနိုင်ဖို့အတွက်ဒါအမှတ်တွေကက်နေနေမှာကတ်ထားဖို့လိုအပ်နေကြတာပါ။ဒါပြင်ကလပ်တင်းရဲ့တိုက်စစ်မှာလည်းဆာလာ၊မာနီနဲ့ဖာမီနိုတို့ကလည်းကလပ်တင်းရဲ့ twin ကိုတွေကိုပြန်လည်ရရှိဖို့ရုန်းကန်နေရတာဆိုပေမဲ့ဒီနေ့မျိုးပွဲစဉ်မှာဆိုလို့ရှိရင်တော့သူတို့ကအထူးသဖြင့်ကြိုးပမ်းလာဖို့ရှိနေပါတယ်။ခုနကမှဆိုလိုချင်လေတရားကိုအေကန်တရာပြန်လဲကစားလာနိုင်မှုကလီဗာပူးတင်းရဲ့တော်တော်လေးကိုတတ်တရာရခဲ့တာဖြစ်သလိုနောက်ပိုင်းမှာပြန်လဲချီမှန်လာခဲ့တဲ့ဝိုင်နေနဲ့တူလူငယ်ကစားမလေးဖြစ်တဲ့ကာတီဂျုံတို့ကလည်းတကယ်ကိုအားကိုးရမယ့်ကစားမလေးတွေပါနောက်တန်းမှာဆိုလိုချင်တော့သူတို့ရဲ့ရောဘတ်ဆန်နဲ့အာနူတို့ကပါဝင်နိုင်မှာဖြစ်သလို defensive midfield ကိုင်းလဲကစားမနှစ်ယောက်ဖြစ်တဲ့ဒါပေါ်တော့ဒီပေါ်ဒီဟန်ဒါဆန်နဲ့ဖာဘီညိုတို့ကပဲဗဟိုခံစစ်ကစားမနှစ်ယောက်ဖြစ်ကစားသွားဖို့ရှိနေခဲ့ပါတယ်ပြီးကြတဲ့နေ့က United နဲ့ရှင်ပိုင်ကစားခဲ့တဲ့ပွဲစဉ်မှာလည်းကိုယ်လေးကစားမနှစ်ယောက်ကိုနောက်တန်းကစားမနှစ်ယောက်ဖြစ်အသုံးပြုခဲ့တယ်ဆိုပေမဲ့ကလပ်တင်းရဲ့နောက်တန်းကတော့အားရကျင်းတဲ့ပွဲဆွမ်းဆောင်ရည်ကိုပြသပေးနိုင်ခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်နီးပြပြီးသူရှောင်းတဲ့ရဲ့ဘက်မှာလည်းအက်ရှီလီဘန်နဲ့ခရစ်စူးတို့လိုကစားမတွေပါဝင်လာခဲ့တာကလီဗာပူးတင်းရဲ့နောက်တန်းကိုအထိကထိုးနှက်ချက်ဖြစ်စေမှာဖြစ်လို့အိုက်စစ်ကစားမတယောက်ဖြစ်တဲ့ဂျီဒူရီဒီကိုကလည်းပုံမှန်ပြုစုလို့ပြန်လည်ကစားနိုင်နေပြီဖြစ်တာကြောင့်နီးပြပြီးသူယာကင်ကလော့တက်တော့တော်တော်လေးကိုတတိထားကစားမယ်ပွဲစဉ်လည်းဖြစ်ပါတယ်။တော့နီးပြပြီးသူရှောင်းတဲ့ရဲ့ဘန်လီတင်းကတော့ပြီးခဲ့တဲ့တစ်ပတ်ကရှင်ပြိုင်ခဲ့တဲ့ဒါဝက်ဆန်တင်းရဲ့ပွဲစဉ်မှာသူတို့ကအဝေးကွင်းသွားရောက်ရှင်ပြိုင်ကစားခဲ့တာဖြစ်ပြီးတကူကူမရှိနဲ့ရှုံနေခဲ့ပြီးတော့လက်ရှိမှာလည်းဒါလီဗာပူးတင်းကိုအဝေးကွင်းမှာသွားရောက်ရှင်ပြိုင်ရမယ်ဆိုတော့သူတို့ကလပ်တင်းနဲ့နောက်တန်းနေကောင်းမွန်တဲ့၄-၄နှစ်ပုံစံနဲ့သူနောက်တန်းကိုနှစ်ထပ်ကာကွယ်လေးရှိပြီးတော့တံမြန်နေအမြင်ဘောနေတဲ့ဒါတစ်ပတ်တင်းကိုတော့တိုက်စစ်ဆင်နေရှိတဲ့ဘန်လီတင်းအတွက်ဒီနေ့ပွဲစဉ်မှာလီဗာပူးတင်းရဲ့ဘက်ကတော့အခွင့်အရေးတွေအများကြီးရရှိလာဖို့တော့မမြင်မိပါဘူး။လီဗာပူးတင်းဘက်မှာဆိုလို့ရှင်တော့အဓိကကစားမလဲပါဝင်နိုင်ခဲ့ခြင်းမရှိတာတောင်မှကလပ်တင်းရဲ့ကစားပုံကအင်မတန်ကိုကောင်းမွန်နေစေဖြစ်တယ်လို့လက်ရှိဒီယာဒီမှာခြေသွန်းပြသနေတဲ့ကလပ်တင်းတွေကတော့မှအနိုင်ယူနိုင်အောင်လို့စွမ်းဆောင်ပေးထားနေတဲ့ကလပ်တင်းတစ်ခုလည်းဖြစ်ပါတယ်။ဒါပြင်လက်ရှိမှာအဆင့်တင်မှာဆိုလို့ရှိရင်တော့ Leicester ကတက်ရောက်သွားပြီဖြစ်လို့အဆင့်တင်မှာ Manchester United နဲ့တခြားကလပ်တင်းတွေကဆိုလို့ရှိရင်တော့သူနဲ့အမှတ်အများကြီးသိပ်ကွာလာတဲ့အနေအထားတစ်ခုမဟုတ်တာကြောင့်အင်ကွင်းဖြစ်တဲ့ Anfield မှာဆိုလို့ကျွန်တော်နောက်ထပ်9ပွဲတစ်ပွဲကိုထပ်မံအနိုင်ရယူဖို့အတွက်ဒီဘာဘူးတင်းကတော့ကြိုးပမ်းရတော့မှာလေးဖြစ်ပါတယ်။ဒီပြပြီသူယာကင်ကလော့ကိုယ်တိုင်ကလည်းသူ့ရဲ့ကစားမတွေကိုတတိပေးမှုတွေများစွာပြုလုပ်ထားခဲ့တာကြောင့်ဒီနေ့ပွဲတွေမှာမဖြစ်မနေအနိုင်ရရှိဖို့လိုအပ်နေတဲ့ဒီဘာဘူးတင်းကပဲခံစစ်မှာကြောတဲ့ဒါဘန်လီတင်းကိုလက်ရှိမှာအနိုင်ယူနိုင်မလားဆိုတော့စိတ်ဝင်စားပွဲဆောင်ကြည့်ကြရမှာပါ။ဒါကနောက်ထပ်တစ်ပွဲကိုကြည့်ရမယ်ဆိုလို့ကျွန်တော်ဒါပရီးမီးယားလိဂ်ပွဲစဉ်17ရက် legend ပွဲစဉ်တစ်ပွဲဖြစ်တဲ့ Aston Villa နဲ့ Newcastle တင်းတို့ရဲ့ပွဲစဉ်မှာအက်စတိုမီလာတင်းကတော့ဒါပေါ်တော့သူတို့ရဲ့ဒီနေ့ဒီနေ့ပွဲစဉ်ရဲ့ရှေ့ပွဲမှာမန်ချက်စတာစီးတီးတင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်သလိုလက်ရှိဒီနေ့ပွဲစဉ်မှာလည်းနျူကာဆယ်တို့ကလပ်တင်းမျိုးနဲ့ရှင်ပြိုင်ရမှာပါဒီနေ့ပွဲစဉ်အားဆလို့ရှင်တော့ပါတနင်္ဂနွေပါစနေနေ့ည2နာရီမိနစ်30မှာရှင်ပြိုင်ကစားသွားမှာဖြစ်တာကြောင့်အမှန်တကယ်ရောဒါအက်စတိုမီလာတင်းကရောဒီနေ့ပွဲစဉ်မှာနျူကာဆယ်ကိုရှင်ပြိုင်နိုင်မလားဆိုတာတော့စိတ်ဝင်စားဖို့ကောင်းနေပါတယ်နျူကာဆယ်ကတော့ပြီးခဲ့တဲ့နေ့ကကစားခဲ့တဲ့အာဆင်နယ်တင်းနဲ့ပရီးမီးယားလိဂ်ပွဲစဉ်မှာ၃ဂိုးပြတ်နဲ့ရှုံးနေကြတာဖြစ်သလိုအက်စတိုမီလာတင်းဟာဆလို့ရှင်တော့လက်ရှိဒီယာဒီမှာအကောင်းဆုံးသောခြေသွင်းတွေကိုပြသပေးထားခဲ့ပါတယ်1 2 10အစင်းတွေကိုလည်းဝင်ရောက်ဆွမ်းဆောင်ပေးထားနိုင်ခဲ့တဲ့လက်ရှိမှာအက်စတိုမီလာတင်းကတော့ကွင်းလင်ကစားမဖြစ်သူအပေါ်တော့ရော့စ်ပါကလီကလည်းဒီနေ့ပွဲစဉ်မှာပြန်လည်ပါဝင်လာဖို့တော့များနေတယ်ဗျဆိုတော့ဒီလိုနေထားရရကြည့်မယ်ဆိုလို့ရှင်တော့ကလပ်တင်းတစ်ခုရဲ့ဆွမ်းဆောင်ရည်တွေကအင်မတန်ကိုဒီယာဒီမှာတော်တော်လေးကွာခြားနေပါတယ်အဲဒီမဲ့လည်းနျူကာဆယ်တင်းကလည်းနီးပြပြီးသူစတီဗ်ရဲ့လမ်းညွှန်မှုတွေနဲ့တူနောက်ပိုင်းပွဲစဉ်မှာဆိုလို့ကျွန်တော်တို့မဖြစ်မနေအနိုင်ရရှိဖို့နဲ့ရလက်ကောင်တွေပြန်လည်ရရှိဖို့တော့ကြိုးပမ်းနေခဲ့ကြပါတယ်
ညကစရာဒီနေ့မှဆိုလို့ကျွန်တော်တို့ရဲ့အဓိကကစားမတချို့ကကိုဗစ် -19 ကိုကူးစက်ခံထားကြရမှုတွေနဲ့ဒဏ်ရာပြဿနာတွေကြောင့်ဒီနေ့ပွဲစဉ်မှာပါဝင်ဖို့အတွက်ကစားမတချို့ကမတည်ကြတာဖြစ်လို့တစ်ဖက်ကဒါပေါ်တော့ AS2 Milan အသင်းကိုကြည့်မယ်ဆိုလို့ကျွန်တော်အဓိကကစားမတော်တော်များများကတော့နားရက်တွေအများကြီးရရှိထားပါတယ်။ဒါပြင်ပရီးမီးယားလိပွဲကျန်နေတဲ့အများကြီးကစားရဖို့ရှိနေတဲ့ AS2 Milan အသင်းကရောဒီနေ့ပွဲစဉ်မှာဘလိုမျိုးရလဒ်တွေပေါ်ထွက်အောင်လို့စွမ်းတောင်းနေမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။အစလိုမီလာအသင်းဘက်မှာဆိုလို့ရှိရင်တော့လက်ရှိမှာ Jack Grealish ကလည်းတော်တော်လေးကိုခြေစွမ်းကောင်းနေပြသထားတဲ့ကစားမတယောက်ဖြစ်လို့တိုက်စစ်မှာအသစ်ဝယ်ယူထားတဲ့ Oliver Kane တောင်ပံကစားမတွေဖြစ်တဲ့ El Ghazi နဲ့အတူတူကွင်းလယ်မှာဆိုလို့ရှိရင်လည်း John McGinn နဲ့ Douglas Luiz တို့လိုကစားမတွေကကလပ်တင်းရဲ့တိုက်စစ်နဲ့ခန်းစစ်ကိုအကောင်းဆုံးပံ့ပိုးကူညီမှုတွေပြုလုပ်ထားကြတဲ့ကစားမတွေပဲဖြစ်ပါတယ်။အဲ့ကြဒီနေ့ပွဲစဉ်မှာနီးပြပြီးသူ Dinsmi ကပဲသူတို့ရဲ့အိမ်ကွင်းမှာနောက်ထပ်မဖြစ်မနေအနိုင်ရရှိဖို့လိုအပ်နေတဲ့ပွဲစဉ်မှာအနိုင်ရရှိအောင်ဆွမ်းဆောင်သွားနိုင်မလားဒါမှမဟုတ်လက်ရှိမှာယာရုကထုတ်ပယ်ခံရမှုတွေရည်ပန်းစားမှုတွေရှိနေတဲ့နီးပြပြီးသူ Stevie ကရောဒီနေ့ပွဲစဉ်မှာသူအဝေးကွင်းမှာတွားရောက်ရှင်ပိုင်ကစားရမှာမှန်ပြီမဲ့သူ့ထက်အများကြီးခြေသွမ်းပုံမှုကောင်းမှုပြီးတော့အုပ်စုဖွဲ့မှုပုံမှုတောင်းတင်းတဲ့ AS2 Milan အသင်းကိုဒုက္ခပေးနိုင်မလားဆိုတာတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းနေပါတယ်ဒါဆိုလို့ကျွန်တော်ပရီးမီးယားလိပွဲစဉ်17ရက်လက်ကျန်ပွဲစဉ်ကိုရှင်ပိုင်ကစားတာဖြစ်တာကြောင့် AS2 Milan အသင်းကရောအိမ်ကွင်းမှာဘယ်လောက်ထိဆွမ်းဆောင်နိုင်မလဲဆိုတာတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေခဲ့ပါတယ်ဆိုတော့ဒါတွေကတော့ပရီးမီးယားလိပွဲစဉ်တွေဖြစ်ပြီးတော့အခုလက်ရှိပြောပြမယ့်ပွဲစဉ်ကတော့ဒါဂျူဗင်တက်နဲ့နာပိုလီတို့ရဲ့ပွဲစဉ်ပါဒီပွဲစဉ်ဟာဆိုလို့ကျွန်တော်ကဒါအီတလီစူပါကပ်ဘောလုံးပွဲစဉ်ဖြစ်ပြီးတော့တော်တော်လေးကိုစိတ်ဝင်စားဖို့စောင့်ကြည့်ကြရမယ့်ပွဲစဉ်တွေဖြစ်ပါတယ်ဆိုတော့ဒီအီတလီစူပါဖလားဘောလုံးပွဲစဉ်ကတော့ဘော်ဒိုညား2နာရီခွဲမှာရှင်ပိုင်ကစားသွားမှာဖြစ်ပြီးတော့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ်ဒီကလပ်နှစ်သင်းရဲ့လက်ရှိတွေးဆမှုတွေကိုကြည့်မယ်ဆိုလို့ရှင်တော့ဂျူဗင်တက်တင်ဟာ36ပွဲနာပိုလီတင်းနဲ့ထိတိုက်တွေးဆမှုရှိထားခဲ့ပြီးတော့အဲ့ဒီတကမှ19ပွဲကိုတော့ဂျူဗင်တက်တင်ကအနိုင်ရရှိထားပြီးတော့73ပွဲကိုတော့ရှုံးနိုင်ထားပါတယ်၄ပွဲတည်းကြထားခဲ့တာကြောင့်ဒီနှစ်သင်းရဲ့လက်ရှိတွေးဆမှုတွေအရာကြည့်မယ်ဆိုလို့ရှင်တော့ဂျူဗင်တက်တင်ဘက်ကအနိုင်ရလက်ရရှိထားခဲ့တဲ့နေသားကတာလုံနေခဲ့တယ်ဆိုပေမဲ့ဒီရာသီဖြန့်တန်းပုံတွေရဆိုလို့ကျွန်တော်နာပိုလီတင်းကပုံမူကောင်းမွန်တဲ့ခြေစွမ်းတွေကိုပြသပေးထားခဲ့တာပါ။ဒီနှစ်တင်းကလည်းပြီးခဲ့တဲ့နှစ်ကကိုပါအီတလီယာဖလားဘောလုံးပွဲစဉ်မှာဆိုလို့ကျွန်တော်ရှင်ပြိုင်ခဲ့ကြတာဖြစ်ပြီးအဲ့ဒီပွဲစဉ်မှာဂိုးမရှိတည်းကြပြီးတော့ဒါပင်နေဒီအဆုံးပြည့်နေတဲ့နာပိုလီတင်းကဒါဆူဖလားကိုဆူကူသွားနိုင်ခဲ့ပါတယ်။ဆိုတော့လက်ရှိမှာဒီရာသီမှာဆိုလို့ကျွန်တော်ပုံမှန်ခြေစွမ်းကောင်းတွေပြန်လည်ပြသဖို့ယုံကန်နေရတဲ့နီးပြပြီးသူအန်ဒရယ်ပီယာလိုရဲ့ဂျူဗင်နယ်အသင်းကရောလက်ရှိနောက်ဆုံး5ပွဲစဉ်5ပွဲကိုကြည့်မယ်ဆိုလို့ကျွန်တော်ဒါပေါ်တော့2ပွဲရှုံးပြီးတော့3ပွဲအနိုင်ရရှိထားခဲ့ပါတယ်။လက်ရှိအီတလီစီးရီးအမှာဆိုလို့ကျွန်တော်ပဲပုံမှန်ခြေစွမ်းတွေကိုပြန်လည်ရဖို့အတွက်ဂျူဗင်နယ်အသင်းကတော်တော်လေးတော့ယုံကန်နေရတယ်။နီးပြတဲ့ဖြစ်တဲ့အန်ဒရယ်ပီယာလိုရဲ့လက်ထက်မှာကစားသမားတွေဟာဆိုလို့ကျွန်တော်နီးစနစ်မှာအထိုင်ကျဖို့တော်တော်လေးကိုယုံကန်နေရပြီးတော့အသင်းလိုက်ဖွဲ့စည်းမှုမှာဆိုလို့ရှင်လည်းပဲလက်ရှိမှာနာပိုလီအသင်းလောက်ကောင်းကောင်းကြီးခြေစွမ်းပြသနိုင်ခဲ့ခြင်းမရှိတာကိုတော့တွေ့ရပါတယ်။ဒါပြင်ဇယားထိတ်သူကိုပြန်လဲရောက်ရှိဖို့အတွက်လည်းပွဲစဉ်တိုင်းတို့ကိုရလက်ကောင်းနေပိုင်ဆိုင်နိုင်အောင်လို့စွမ်းဆောင်နိုင်ခြင်းမရှိခဲ့တဲ့ဂျူဗင်နယ်တင်ကရောဒီနေ့ပွဲစဉ်မှာသူတို့နာပိုလီတင်းကိုဘယ်လောက်ထိသာခက်ခဲအောင်ပြုလုပ်နိုင်မလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။ဆိုတော့လက်ရှိမှာနောက်ဆုံးနာပိုလီတင်းရဲ့ပွဲစဉ်9ပွဲကိုကြည့်မယ်ဆိုလို့ရှင်လည်းပဲနာပိုလီတင်းကလည်း3ပွဲနိုင်2ပွဲတည်း2ပွဲရှုံးရလက်ပိုင်ဆိုင်ထားတာကိုကြည့်မယ်ဆိုလို့ရှင်တော့ဒါလက်ရှိဂျူဗင်နယ်အသင်းတက်တော့ပုံမှန်နည်းနည်းပါပါပို့ပြီးတော့ကောင်းမွန်တဲ့စွမ်းဆောင်ရည်တွေကိုပြသထားနိုင်လို့ဆိုရမှာပါ။ဆိုတော့လက်ရှိမှာကစားမားတွေနဲ့ပေါ့နော်သူတို့ကလပ်တင်းရဲ့မပါဝင်နေတဲ့ကစားမားတချို့ကိုကြည့်ရမယ်ဆိုလို့ရှင်တော့ဆိုတော့ဂျူဗင်တက်အသင်းဘက်မှာဆိုလို့ကျွန်တော်လက်ရှိမှာသူတို့အားထားရတဲ့တောင်ပံကစားမားတယောက်ဖြစ်တဲ့ဒါပေါလိုဒီဘာလာကတော့ပြီးခဲ့တဲ့နေ့ကရှင်ပိုင်ကစားခဲ့တဲ့ပွဲစဉ်မှာဒဏ်ရာပြဿနာကြီးကြီးမားမားကြုံတွေ့သွားခဲ့ရတဲ့နောက်ဒီနေ့ပွဲစဉ်မှာတော့လုံးဝပါဝင်နေမှာမဟုတ်ပါဘူး။အပြင်ကလပ်တင်းရဲ့ကစားသမားတွေဖြစ်တဲ့ကွာဒရာတို့အလက်ဆန်ဒရိုနဲ့နောက်ကန်ကစားမဖြစ်တဲ့မတီးရဲ့ဒီလူတို့ကလည်းကိုဗစ် -19 ကိုကူးစက်ခံထားကြရမှုကနေလက်ရှိမှာပြန်လည်ပျောက်ကင်းလာစားစားဖြစ်တာကြောင့်ဤပြပြသူပီယာလိုတွေ့တော့ဒီနေ့ပွဲစဉ်မှာထည့်သွင်းပြီးတော့အသုံးပြုသွားမလားဆိုတာကလည်းမတီးမချဖြစ်နေကြတာပါ။ကိုဗစ် -19 ကပြန်လည်တက်တာလာကစားကစားမတွေဟာဆိုလို့ရှိရင်ခန္ဓာကိုယ်ကြံ့ခိုင်မှုပိုင်းဆိုင်ရာတွေအားနည်းနေတဲ့ကြောင့်တော့အားနေနေတဲ့ကြတာကြောင့်နီးပြပြီးသူပီယာလိုကရောဒီနေ့ပွဲစဉ်မှာဒီကစားမတွေကိုအသုံးပြုပါမလားဆိုတာလက်ရှိချိန်ထိဘာမှသိသိချာချာပြောပြထားခဲ့သေးခြင်းမရှိသေးတာကြောင့်ကစားမတွေကပါဝင်နိုင်ဖို့များနေကြတယ်ဆိုပေမဲ့ပွဲထွက်လူစင်းမှာပါဝင်ဖို့ကတော့အင်မတန်ကိုအခွင့်အရေးနည်းနေကြတာလေးဖြစ်ပါတယ်။ဆိုတော့တပါတော့ကလက်ရှိမှာဆိုလို့ကျွန်တော်နာပိုလီတင်းဘက်ကိုကြည့်မယ်ဆိုလို့ချင်းလေနာပိုလီတင်းဘက်မှာသူတို့အားထားရတဲ့ကွင်းလင်ကစားမပြီးသူစပိန်နိုင်ငံသားဖြစ်တဲ့ဖာဘီယန်ရူဝစ်ကဒီနေ့ပွဲစဉ်မှာကိုဗစ် -19 ကူးစက်ခံထားကြရမှုကြောင့်ပါဝင်ရှင်ပြိုင်နိုင်မှာတော့မဟုတ်တာလေးဖြစ်ပါတယ်။အဲ့ဒီသူတို့ရဲ့နိုင်ဂျီးရီးယားတိုက်စစ်ကစားမပြီးသူဗီတာအိုစီဟန်ကလည်းဒီနေ့ပွဲစဉ်မှာပေါင်ကျွယ်သားတန်ရာကြောင့်ပါဝင်နိုင်မှာမဟုတ်ဘူးလို့တီးခဲ့ရပြီးတော့နောက်ကန်ကစားမတယောက်ဖြစ်တဲ့ကေဗင်ကလည်းဒီနေ့ပွဲစဉ်မှာဒဏ်ရာပြဿနာအနည်းငယ်ရှိနေကြတာကြောင့်ပါဝင်ဖို့ကမတည်ကြဘူးလို့ဆိုထားပါတယ်။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်နာပိုလီတင်းဘက်မှာဒီကကစားမဖြစ်တဲ့ဖာဘီယန်ရူဝစ်ဗီတာအိုစီဟန်နဲ့နောက်ကန်ကစားမဖြစ်တဲ့ကေဗင်တို့ပါဝင်နိုင်ခြင်းမရှိကြတာလည်းဖြစ်ပါတယ်။ကလပ်တင်းတစ်ခုလုံးမှာဆိုလို့ကျွန်တော်အဓိကကစားမတချို့ပါဝင်နိုင်ခဲ့ခြင်းမရှိဘူးဆိုပေမဲ့လက်ရှိမှာလူအင်အားအရဆိုလို့ကျွန်တော်ဂျူဗင်တက်တင်းကအနည်းငယ်တာတယ်လို့ဆိုရပါတယ်။တိုးတိုးလေးလက်ရှိပါဆိုလို့ကျွန်တော်ဒီရာသီဖြတ်သန်းမှုတွေရဂျူဗင်တက်တင်းဟာနာပိုလီအသင်းလောက်ထိခြေစွမ်းတည်ငြိမ်မှုပြသထားနိုင်ခဲ့ခြင်းမရှိကြတာကြောင့်လက်ရှိအီတလီစူပါကပ်ဘောလုံးပွဲမှာဆိုလို့ကျွန်တော်နာပိုလီတင်းကရောဂျူဗင်တက်တင်းကိုသူတို့အနိုင်ယူသွားနိုင်မလားဆိုတာတော့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေပါတယ်။ဆိုတော့ဒီနေ့ပွဲစဉ်မှာဂျူဗင်တက်တင်းဟာဆိုလို့ကျွန်တော်နီးပြပြီးသူအန်ဒရယ်ပီယာလိုရဲ့စိတ်ကြိုက်ကစားကွက်ဖြစ်တဲ့လေးလေးနှစ်ပုံစံနဲ့ပဲပွဲထွက်လာဖို့များနေကြတာဖြစ်လို့သူရဲ့ဂိုးသမားဖြစ်တော့ဒါရှက်စနီပါမယ်နောက်ကန်ကစားမတွေဖြစ်ဒန်နီလိုဒါလူယူလီယိုနာໂດဘွန်နီချင်းတဲ့သူ
ဒါဒီမီတယ်ပြီးလို့ရှိရင်ဖာဘလိုတာလို့လူကစားမတွေပါဝင်လာဖို့များနေတယ်လို့ဖွင့်လေကစားမလျောက်နေမှာဆိုလို့ရှိရင်တော့ဒါဖက်ဒရီကိုချီစားရိုဒရီကိုဘန်တန်ကအန်ဒရီယာရာဘီယိုအာရွန်နယ်စီတို့လူကစားမတွေကလည်းပွဲထွက်ဖို့အတွက်ရာနှုန်းပြေးတည်ကြနေလောက်ရှိနေခဲ့ပါတယ်ဒါပြင်တိုက်စစ်ကစားမစစ်စစ်နှစ်ယောက်မနေမှာဆိုလို့ကျွန်တော်အန်ဒရီယာပီယာလိုရဲ့စိတ်ကြိုက်ဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုနဲ့ဒါအယ်ဘာရိုမူရာတာတို့ပဲပါဝင်သွားဖို့များနေခဲ့တာလည်းဖြစ်ပါတယ်ဆိုတော့ဒီနေ့မှာဆိုလို့ကျွန်တော်နာပိုလီတင်းပတ်မှာလည်းမိပြကြီးပြည်သူဂက်တူဆိုရဲ့စိတ်ကြိုက်ပြတဲ့4-3ပုံစံနဲ့ပွဲထွက်လာဖို့များနေပါတယ်ကလပ်တင်းရဲ့အဓိကကစားသမားတွေဖြစ်တဲ့ဒီနေ့ပွဲစဉ်မှာကိုသမားပြည်သူမာရက်တိုက်စစ်ကစားသမားဖြစ်တဲ့လော်ရန်ဒိုအစ်စတီညာဒရိုင်းမာတင်နဲ့တူဒါလိုဇာနိုတို့တို့တောင်ပန်ကစားသမားတွေလည်းပါဝင်နိုင်ဖို့များနေကြတာဖြစ်လို့ကွင်းလယ်မှာအားထားရတဲ့ကစားသမားတယောက်ဖြစ်တဲ့ဇီလန်စကီတို့လည်းပါဝင်ဖို့များနေပါတယ်ဒါပြင်ကွင်းလယ်မှာလည်းအငှားလာရောကစားနေတဲ့ဘာကာယူကူတို့လိုကစားသမားတွေလည်းရှိနေကြတာကြောင့်နာပိုလီတင်းရဲ့ကစားသမားအဆင့်ကလည်းတူးချင်းဒီမှာဆိုလို့ကျွန်တော်အများကြီးကောင်းမွန်တဲ့ကစားသမားတွေကိုပိုင်ဆိုင်ထားခြင်းမရှိဘူးဆိုပေမဲ့အသင်းလိုက်ဖွဲ့စည်းမှုမှာတော်တော်လေးကိုကြစ်လက်ပါတယ်နောက်ခံနေရာမှာဆိုလို့ရှင်လည်းပဲကူလီပါလီလိုကစားသမားမျိုးကဥဆောင်လာမှာဖြစ်တာကြောင့်ဘာမှအများကြီးပြောပြရတဲ့အစိုးရင်စရာတွေမရှိခဲ့တာကြောင့်နီးပြပြီသူအန်ဒရီပီယာလိုရဲ့ဒါဘောနော်ဂျူဗီနယ်တင်းကရောဒီအီတလီစူပါကပ်ဘောလူပွဲမှာရောပြီးခဲ့တဲ့နှစ်ကလိုပဲဂျူဗီနယ်တင်းကိုအနိုင်ရရှိပြီးတော့နာပိုလီတင်းကရောစူပလာတလုံးကိုထပ်မံဆုတ်ကူးသွားနိုင်မလားဆိုတာစိတ်ဝင်စားဖို့ကောင်းနေကြပါတယ်။ဟုတ်ကဲ့ဒါတွေကတော့လက်ရှိမှာပရီးမီးယားလိဂ်ပွဲစဉ်လက်ဂျန်နှစ်ပွဲနဲ့အီတလီစူပါကပ်ဘောလူပွဲကိုတင်ဆက်ပေးကြတာလည်းဖြစ်ပါတယ်။ကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာ။